အနန္တတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းစုံလင်ခြင်းကိုရရှိဖို့အလို့ငှာဖျားသခင်ဤအလိုတော်ကိုအလေးထားလော့သင်သည်ဖျားသခင်ဤအလိုတော်ကိုအလေးထားလေလေသင်သည်ဆောင်သည့်ဝင်တော့ဝင်ဖို့ကြီးမားလေလေဖြစ်ပြီးသင်သည်ဆောင်သည့်ဝင်တော့ဝင်ဖို့ကြီးမားလေလေသင်ဤအတွေ့အကြုံကျွယ်ဝလေလေဖြစ်လိမ့်မည်ဖျားသခင်ဤအလိုတော်ကိုသင်သတိရှိသည့်အခါတွင်ဖျားသခင်သည်သင်အပေါ်ဝင်တော့တစ်ခုချပေးလိမ့်မည်ဖြစ်ပြီးထို့နောက်တွင်သင်ကိုသူပေးအပ်ထားသည့်အလုတ်တာဝန်များနှင့်ပတ်သက်၍သင်ကိုဉာဏ်အလင်းပေးလိမ့်မည်ဖျားသခင်သည်သင်ကိုဤဝင်တော့ပေးသည့်အခါသင်သည်ဖျားသခင်ဤနှုတ်ကပတ်တော်များကိုစားတောက်နေစဉ်တွင်ဆက်နွယ်မှုရှိသည့်တမန်တရားများအားလုံးကိုသင်အာယုံစိုက်လိမ့်မည်ဖြစ်သည်သင်ဤညီကိုမောင်နှမများဤအသက်တာများဤအခြေအနေနှင့်ဆက်နွယ်သည့်ဝင်တော့တစ်ခုသင်၌ရှိပါကဤသည်မှာဖျားသခင်ကသင်ကိုအနှံထားသောဝင်တော့ဖြစ်ပြီးသင်သည်ဤဝင်တော့ကိုသင်ဤနေ့စဉ်ဆူတောင်းချက်များတွင်သင်နှင့်အတူအမြဲတည်ဆောင်လိမ့်မည်ဖြစ်သည်ဖျားသခင်လှုပ်ဆောင်သည့်အရာကိုသင်အပေါ်တနှင့်တပိုးတင်ထားပြီးဖြစ်ကဖျားသခင်လှုပ်ဆောင်လိုသောအရာကိုလှုပ်ဆောင်ရန်သင်လိုလားလျက်ရှိ၏ဤသည်မှာဖျားသခင်ဤဝင်တော့ကိုသင်ကိုယ်ပိုင်ဝင်တော့အဖြစ်တာဝန်ယူခြင်းဟုဆိုလိုသည့်အရာဖြစ်သည်ဤအခြေအနေတွင်ဖျားသခင်ဤနှုတ်ကပတ်တော်များကိုသင်စားတောက်ခြင်းတွင်သင်သည်ဤကဲ့သို့သောကိစ္စများကိုအလေးထားပြီးဤပြဿနာများကိုကျွန်ုပ်မည်သို့ဖြေရှင်းမည်နည်းဟုသင်စဉ်းစားလိမ့်မည်ကျွန်ုပ်ဤညီကိုမောင်နှမများအားလွတ်မြောက်မှုကိုရရှိပြီးဝိညာဉ်ရေးရာမွေးပျော်မှုကိုရှာတွေ့စေရန်ကျွန်ုပ်မည်သို့ထောက်ကူနိုင်မည်နည်းသင်သည်မိတ္တဟာယဖွဲ့နေစဉ်တွင်ဤပြဿနာများဖြေရှင်းခြင်းကိုလည်းအာယုံစိုက်လိမ့်မည်ဖြစ်ပြီးဖျားသခင်ဤနှုတ်ကပတ်တော်များကိုစားတောက်နေချိန်တွင်ဤကိစ္စများနှင့်ဆက်နွယ်သောသူဤနှုတ်ကပတ်တော်များကိုစားတောက်ခြင်းအပေါ်သင်အာယုံစိုက်ပါလိမ့်မည်သူဤနှုတ်ကပတ်တော်များကိုစားတောက်စဉ်တွင်လည်းသင်သည်ဝင်တော့ဝင်ဖို့တစ်ခုကိုလည်းတည်ဆောင်ပါမည်ဖျားသခင်ဤတတ်မှတ်ချက်များကိုသင်နားလည်ပြီးသည့်နှင့်တပြိုင်နက်မြည်သည့်လမ်းကြောင်းလျှောက်ရမည်ဆိုသည်နှင့်ပတ်သက်၍တာ၍ရှင်းလင်းသောစိတ်ကူးတစ်ခုကိုသင်ရရှိလိမ့်မည်ဤသည်မှာသင်ဝင်ဒုက္ခယူဆောင်လာသောတန်ရှင်းသောဝိညာဉ်တော်ဤဉာဏ်အလင်းပေးခြင်းနှင့်အလင်းပြခြင်းဖြစ်ပြီးဤသည်မှာသင်အပေါ်နှင်းအပ်ထားပြီးဖြစ်သည့်ဖျားသခင်ဤလမ်းပြမှုလည်းဖြစ်သည်ငါသည်ဤအရာကိုအဘယ်ကြောင့်ပြောဆိုသနည်းသင်၌ဝင်တော့ဝင်ပိုးမရှိပါကသင်သည်ဖျားသခင်ဤနှုတ်ကပတ်တော်များကိုစားတောက်နေစဉ်တွင်အာယုံစိုက်လိမ့်မည်မဟုတ်ဝင်တော့ကိုတည်ဆောင်နေစဉ်ဖျားသခင်ဤနှုတ်ကပတ်တော်များကိုသင်စားတောက်သည့်အခါထိုနှုတ်ကပတ်တော်များဤအနှစ်သာရကိုသင်သဘောပေါက်နိုင်သည်မိမိလမ်းခီးကိုရှာတွေ့နိုင်ပြီးဖျားသခင်ဤအလိုတော်ကိုအလေးထားနိုင်ပေသည်ထို့ကြောင့်သင်ဤရှေ့တွင်သင်သည်လက်တွေ့လှုပ်ဆောင်ရမည့်လမ်းကြောင်းတစ်ခုပိုမိုရရှိနိုင်ဖို့အလို့ငှာဖျားသခင်ဤနှုတ်ကပတ်တော်များကိုသင်ဤစားတောက်ခြင်းသည်တာ၍ကြီးမားသောအကျိုးတစ်ခုရှိဖို့အလို့ငှာသင်သည်သူဤနှုတ်ကပတ်တော်များ၏အနှစ်သာရကိုသဘောပေါက်၍ကြီးထွားဖို့အလို့ငှာနှင့်တန်ရှင်းသောဝိညာဉ်တော်၏တိုးထီခြင်းကိုသင်တာ၍ခံရနိုင်စွမ်းရှိလာဖို့အလို့ငှာသင်ဤဆုတောင်းချက်များတွင်ဖျားသခင်သည်တာ၍များသောဝင်တုံများကိုသင်အပေါ်ထားရှိဖို့နှင့်တာ၍ပင်ကြီးမားသောအလုတ်တာဝန်များကိုသင်ထံအနံဖို့တောင်းစုပြုသင့်ပေသည်ဖျားသခင်ဤနှုတ်ကပတ်တော်များကိုစားတောက်ခြင်းဆုတောင်းခြင်းကိုလက်တွေ့လှုပ်ဆောင်ခြင်းဖျားသခင်ဤဝင်တော့ကိုလက်ခံခြင်းနှင့်ဖျားသခင်သင်ကိုအနှံသည့်လုပ်ငန်းတာဝန်များကိုလက်ခံခြင်းဤအရာအလုံးသည်သင်ရှိတွင်လမ်းကြောင်းတစ်ခုရှိနိုင်ဖို့အလို့ငှာဖြစ်သည်ဖျားသခင်ဤအနှံမှုဝင်တော့သင်အပေါ်ဖြည့်စည်းလေလေ
သူ၏စုံလင်စေခြင်းခံရဖို့သင်အတွက်လွယ်ကူလေးလေးဖြစ်လိမ့်မည်အချို့သောသူတို့သည်ခေါ်ခြင်းခံရသည့်အချိန်တွင်ပင်ဖျားသခင်ကိုအစေခံရ၌အခြားသူများနှင့်အတူပူးပေါင်းဆောင်ရွက်ရန်လိုလားခြင်းမရှိကြကြ။ဤလူများသည်တက်တောင့်တက်တာရှိခြင်းတွင်တောက်စားမြူးထူးဖို့သာဆန္ဒရှိသည့်ပြင်းရည်သောလူများဖြစ်ကြသည်။အခြားသူများနှင့်ပူးပေါင်းလှုပ်ဆောင်ခြင်းဖြင့်အစေခံဖို့သင်စေခိုင်းခံရလေလေသင်သည်အတွေ့အကြုံရရှိလေလေဖြစ်လိမ့်မည်။ဒါ၍များသောဝင်တို့များနှင့်အတွေ့အကြုံများရှိခြင်းကြောင့်စုံလင်ခြင်းခံရဖို့အခွင့်အရေးများသင်သာ၍ရရှိလိမ့်မည်။ထို့ကြောင့်သင်သည်ဖျားသခင်ကိုစစ်မှန်ရိုးသားမှုဖြင့်အစေခံနိုင်ပါကဖျားသခင်၏ဝင်တို့ဝင်ဖို့အပေါ်သင်တတိရှိလိမ့်မည်။ထို့သောဖြစ်သဖြင့်သင်သည်ဖျားသခင်၏စုံလင်စေခြင်းခံရဖို့အခွင့်အရေးများသာ၍ရှိလိမ့်မည်။လောလောဆယ်တွင်စုံလင်စေခြင်းခံရလျက်ရှိသည်မှာထိုသို့သောလူတစုသာဖြစ်သည်။တန်ရှင်းသောဝိညာဉ်တော်သည်သင်ကိုတိုးထီလေလေဖျားသခင်၏ဝင်တို့အပေါ်တတိရှိဖို့အချိန်ကိုသင်ဆက်ကပ်လေလေဖြစ်ပြီးဖျားသခင်၏စုံလင်စေခြင်းကိုခံရလေလေဖြစ်လိမ့်မည်ဖြစ်ပြီးသင်သည်သူ၏ရယူခြင်းကိုခံရလေလေဖြစ်လိမ့်မည်နောက်ဆုံးတွင်သင်သည်ဖျားသခင်အသုံးပြုသောလူတဦးဖြစ်လာမည်အချိန်အထိဖြစ်သည်လက်ရှိတွင်အသင်းတော်အတွက်ညီသည့်ဝင်တို့ကိုမျှတည်ဆောင်ခြင်းမရှိသည့်သူအချို့ရှိသည်ဤလူများသည်ပေါ့ဆပြီးဖြစ်ကြတဲ့ဇန်နိုင်ကမိမိတို့ကိုယ်တိုင်၏ဇာတိပဂတိအတွက်သာဂရုစိုက်ကြသည်ထိုသို့သောလူများသည်အလွန်တကိုယ်ကောင်းဆန်ပြီးမျက်စိလဲကန်းနေကြသည်သင်သည်ဤကိစ္စကိုရှင်းလင်းစွာမမြင်နိုင်ပါကမြည်သည့်ဝင်တို့ကိုမျှသင်တည်ဆောင်လိမ့်မည်မဟုတ်ပေသင်သည်ဖျားသခင်၏အလိုတော်ကိုအလေးထားလေလေသင်ထံသူအနှံသည့်ဝင်တို့သည်ကြီးမားလေလေဖြစ်လိမ့်မည်တကိုယ်ကောင်းဆန်သူများသည်ထိုသို့သောအရာများကိုဒုက္ခခံရန်လိုလားခြင်းမရှိကြကြ။၎င်းတို့သည်အဖိုးအခပေးရန်လိုလားခြင်းမရှိကြသကဲ့သို့အကျိုးဆက်အနေဖြင့်ဖျားသခင်၏စုံလင်စေခြင်းခံရမည့်အခွင့်အရေးများကို၎င်းတို့လက်လွတ်သွားကြလိမ့်မည်ဖြစ်သည်။၎င်းတို့သည်မိမိတို့ကိုယ်ကိုထိခိုက်အောင်လှုပ်ဆောင်နေကြခြင်းမဟုတ်လော။သင်သည်ဖျားသခင်၏အလိုတော်ကိုတတိရှိသူတဦးဖြစ်ပါကအသင်းတော်အတွက်စစ်မှန်သောဝင်တုပ်တစ်ခုကိုသင်ဖြစ်ပေါ်စေလိမ့်မည်။အမှန်တွင်အသင်းတော်အတွက်သင်ဖြစ်ပေါ်စေသည့်ဤဝင်တုပ်၏ရည်ရွယ်ချက်မှာဖျားသခင်၏စုံလင်စေခြင်းခံရဖို့ထိုသို့သောအတွေ့အကြုံများအားသင်ကိုအသုံးပြုစေဖို့ဖြစ်သောကြောင့်ဤအရာကိုအသင်းတော်အတွက်သင်တည်ဖို့သည့်ဝင်တုပ်တစ်ခုဟုခေါ်မိအစားသင်ကိုယ်တိုင်၏အသက်တာအတွက်သင်တည်ဖို့သည့်ဝင်တုပ်တစ်ခုဟုခေါ်ဖို့ပိုကောင်းပေမည်။ထို့ကြောင့်အသင်းတော်အတွက်အကြီးမားဆုံးသောဝင်တုပ်ကိုတည်ဆောင်သူမည်သူမဆိုအသက်တာထဲသို့ဝင်ရောက်ခြင်းအတွက်ဝင်တုပ်တစ်ခုကိုတည်ဆောင်သူမည်သူမဆို၎င်းတို့သည်ဖျားသခင်၏စုံလင်စေခြင်းခံရမည့်သူများဖြစ်ကြလိမ့်မည်။ဤအရာကိုသင်ရှင်းလင်းစွာမြင်ပြီးပြီလော။သင်ပါဝင်သောအသင်းတော်သည်တဲကဲ့သို့လူစုကွဲနေတော်လဲသင်သည်စိုးရိမ်ခြင်းမရှိသကဲ့သို့ပူပန်ခြင်းလည်းမရှိပါကပြီးလျင်ညီကိုမောင်နှမများကဖျားသခင်၏နှုတ်ကပတ်တော်များကိုပုံမှန်စားတောက်ခြင်းမရှိသည့်အခါသင်သည်မသိကြိုးကြုံပင်ပြုထားပါကသင်သည်ညီသည့်ဝင်တို့ကိုမျှတည်ဆောင်နေခြင်းမရှိပေထို့သောလူများသည်ဖျားသခင်အထူးနှစ်သက်သည့်သူမျိုးမဟုတ်ပေဖျားသခင်အထူးနှစ်သက်သည့်သူမျိုးကဖြောင့်မတ်ခြင်းတရားအတွက်စာငတ်မွတ်သိပ်ပြီးသူ၏အလိုတော်အပေါ်တတိရှိ၏ထို့ကြောင့်သင်တို့သည်လက်ရှိအချိန်တွင်ဖျားသခင်၏ဝင်တို့အပေါ်တတိရှိသင်ပေသည်သင်သည်ဖျားသခင်၏ဝင်တို့များအပေါ်တတိရှိခြင်းမကြီးထွားမီဖျားသခင်ကသူ၏ဖြောင့်မတ်သောစိတ်သဘောထားကိုလူသားမျိုးနွယ်အားလုံးထံသို့ထုတ်ဖော်ပြသဖို့ရန်အတွက်မဆောင်ဆိုင်သင့်ပေထိုအချိန်အရောက်တွင်အလွန်နောက်ကျသွားမည်မဟုတ်လောယခုအချိန်သည်ဖျားသခင်၏စုံလင်စေခြင်းခံရရန်အခွင့်ကောင်းတစ်ခုဖြစ်၏အကယ်၍သင်သည်ဤအခွင့်အရေးကိုလက်လွတ်ဆုံးရှုံးလိုက်ရပါကမောရှေသည်ခါနန်ပြည်သို့မဝင်ရောက်နိုင်ခဲ့သဖြင့်သူဘဝ၏ကြံရှိသည့်အချိန်များတွင်နောင်တရကကြေကွဲဝမ်းနည်းခြင်းဖြင့်သေအံဆဲဆဲဖြစ်ခဲ့တဲ့ကဲ့သို့သင်ဤကြံရှိသည့်ဘဝအချိန်များတွင်ထိုအရာအတွက်သင်နောင်တရလိမ့်မည်
ဖျားသခင်သည်လူအားလုံးထံမိမိ၏ဖြောင့်မတ်သည့်စိတ်သဘောထားကိုထုတ်ဖော်ပြပြီးသည်နှင့်တပြိုင်နက်သင်သည်ဝမ်းနည်းမှုဖြင့်ပြည့်လိမ့်မည်ဖျားသခင်ကသင်ကိုပြစ်တင်ဆုံးမခြင်းမရှိလျင်ပင်သင်ကိုယ်တိုင်၏နောင်တကြောင့်သင်သည်မိမိကိုယ်ကိုပြစ်တင်ဆုံးမလိမ့်မည်ဖြစ်သည်အချို့သည်ဤအရာကိုယုံကြည်လက်ခံခြင်းမရှိကြတော့လေသင်မယုံကြည်ပါကစောင့်သာကြည့်လော့၎င်းတို့၏တခုတည်းသောရည်မှန်းချက်ကဤနှုတ်ကပတ်တော်များကိုပြည့်စုံစေဖို့သာဖြစ်သည့်လူအချို့ရှိပေသည်ဤနှုတ်ကပတ်တော်များအတွက်သင်သည်မိမိကိုယ်ကိုစွန့်လွတ်ဖို့လိုလားလားရှိသလောသင်သည်ဖျားသခင်၏စုံလင်စေခြင်းခံရဖို့အခွင့်အရေးများကိုမရှာဖွေပါကထို့အပြင်စုံလင်ခြင်းကိုသင်ရှာဖွေမှုတွင်အုပ်စုရှိတွင်ရှိဖို့သင်မကြိုးပမ်းပါကသင်သည်နောက်ဆုံးတွင်နောင်နှဖြင့်ပြည့်မည်ဖြစ်သည်စုံလင်ခြင်းကိုရရှိဖို့အကောင်းဆုံးအခွင့်အရေးမှာယခုဖြစ်သည်ယခုအချိန်သည်အလွန်ကောင်းမွန်သောအချိန်ဖြစ်သည်သင်သည်ဖျားသခင်၏စုံလင်စေခြင်းခံရဖို့အလေးအနက်မကြိုးစားပါကသူ၏အမှုအဆုံးသတ်သည်နှင့်တပြိုင်နက်အလွန်နောက်ကျသွားလိမ့်မည်သင်အခွင့်အရေးကိုလက်လွတ်သွားပြီးဖြစ်လိမ့်မည်သင်ရည်မှန်းချက်များမြည်မျှပင်ကြီးမားပါစေဖျားသခင်သည်အမှုကိုဆောင်ရွက်နေခြင်းမရှိတော့ပါကသင်မြည်မျှပင်အားထုတ်သည်ဖြစ်စေစုံလင်ခြင်းကိုဘယ်သောအခါမျှရရှိနိုင်လိမ့်မည်မဟုတ်သင်သည်ဤအခွင့်အရေးကိုလက်မလွတ်တမ်းအသုံးချရမည်ဖြစ်ပြီးတန်ရှင်းသောဝိညာဉ်တော်ကသူ၏ကြီးမြတ်သောအမှုကိုလှုပ်ဆောင်စဉ်ပူးပေါင်းဆောင်ရွက်ရမည်ဖြစ်သည်ဤအခွင့်အရေးကိုသင်လက်လွတ်သွားပါကမြည်သည့်အားထုတ်မှုကိုသင်ပြုပါစေသင်ကိုနောက်ထပ်အခွင့်အရေးတစ်ခုပေးမည်မဟုတ်ပေသင်တို့ထဲမှအချို့ကဖျားသခင်ကိုတော်ဤဝင်တော့ကိုတတိရှိနေဖို့ကျွန်ုပ်လိုလားလားရှိပြီးကိုတော်ဤအလိုတော်ကိုဖြည့်ဆည်းဖို့ကျွန်ုပ်လိုလားလားရှိပါ၏ဟုဟစ်အော်ကြသည်တို့ရာတွင်သင်တို့သည်လက်တွေ့လှုပ်ဆောင်ရန်လမ်းကြောင်းမရှိသောကြောင့်သင်တို့ဤဝင်တုံများသည်ကြာရှည်ခံလိမ့်မည်မဟုတ်ပေသင်သည်ရှေ့တွင်လမ်းကြောင်းတစ်ခုရှိပါကအတွေ့အကြုံကိုတဆင်ချင်းရရှိလိမ့်မည်ဖြစ်ပြီးသင်ဤအတွေ့အကြုံသည်အစီအငေါ်တဲ့လျက်စနစ်တကျရှိလိမ့်မည်ဖြစ်သည်ဝင်တုပ်တစ်ခုပြီးဆုံးပြီးနောက်သင်ကိုနောက်တစ်ခုပေးလိမ့်မည်သင်ဤဘဝအတွေ့အကြုံနတ်သည်ထက်နတ်လာသည်နှင့်အမျှသင်ဤဝင်တုံများသည်လည်းတာ၍တိုးကာနက်နဲလာလိမ့်မည်လူအချို့သည်တန်ရှင်းသောဝိညာဉ်တော်ဤတိုးထီခြင်းကိုခံရသောအခါမှသာဝင်တုပ်ကိုတည်ပိုးကြသည်အချိန်ကာလတစ်ခုကြာမြင့်ပြီးနောက်၎င်းတို့အနေဖြင့်လက်တွေ့လှုပ်ဆောင်ရမည့်လမ်းကြောင်းမရှိတော့သည့်အခါ၎င်းတို့သည်ညီသည့်ဝင်တုပ်ကိုမျှတည်ဆောင်ခြင်းမရှိတော့ပေသင်သည်ဖျားသခင်ဤနှုတ်ကပတ်တော်များကိုစားတောက်ခြင်းတသက်ဖြင့်ဝင်တုံများကိုမဖြစ်ပေါ်စေနိုင်ပေတမန်တရားများစွာကိုတည်နာလေခြင်းဖြင့်သင်သည်ချင့်ချိန်နိုင်စွမ်းရရှိလိမ့်မည်တမန်တရားကိုအသုံးပြုလျက်ပြဿနာများကိုဖြေရှင်းလာနိုင်လိမ့်မည်ဖြစ်ပြီးဖျားသခင်ဤနှုတ်ကပတ်တော်များနှင့်ဖျားသခင်ဤအလိုတော်နှင့်သက်ဆိုင်သောတာ၍တိကျသည့်တည်နာလည်မှုတစ်ခုကိုရရှိလိမ့်မည်ဤအရာများဖြင့်သင်သည်တည်ဆောင်မှုဝင်တုံများဖြစ်ပေါ်စေလိမ့်မည်ဖြစ်ပြီးထိုအခါမှသာအမှုကိုကောင်းမွန်စွာသင်ဆောင်ရွက်နိုင်လိမ့်မည်ဖြစ်သည်သင်သည်ဝင်တုပ်တစ်ခုရှိတော်လဲတမန်တရားနှင့်သက်ဆိုင်သောရှင်းလင်းသည့်တည်နာလည်မှုမရှိပါကယင်းသည်လည်းအလုတ်ဖြစ်လိမ့်မည်မဟုတ်သင်သည်ဖျားသခင်၏နှုတ်ကပတ်တော်များကိုကိုယ်တိုင်ကိုယ်ကျကြုံတွေ့ရမည်ဖြစ်ပြီး၎င်းတို့ကိုမြည်တို့လက်တွေ့လှုပ်ဆောင်ရမည်ကိုသိရမည်သင်ကိုယ်တိုင်စစ်မှန်မှုထဲသို့ဝင်ရောက်ပြီးသည့်နောက်မှသာအခြားသူများအတွက်သင်ထောက်ပံ့ပေးနိုင်မည်အခြားသူများကိုဥဆောင်နိုင်မည်ဖြစ်ပြီးဖျားသခင်၏စုံလင်စေခြင်းခံရနိုင်လိမ့်မည်ဖြစ်သည်လမ်းကြောင်းလေးတွင်သင်တို့အားလုံးသည်ခေတ်ကာလများမတိုင်မီတွင်ဖျားသခင်ကြိုတင်ခွဲခန့်မှတ်သားပြီးဖြစ်သည့်နိုင်ငံတော်၏လူများဖြစ်ကြပြီးညီသူမျှယူဆောင်မသွားနိုင်ဟုရေးသားထား၏ဖျားသခင်၏အသုံးပြုခြင်းနှင့်ပြည့်စုံစေခြင်းခံရရန်အရောက်တိုင်းအတွက်ဖျားသခင်ဆန္ဒရှိပြီးဖျားသခင်၏လူများအဖြစ်ရပ်တည်ရန်၎င်းတို့ကိုသူတောင်းဆိုကာဖျားသခင်၏လူများဖြစ်လာခြင်းအပြင်သာဖျားသခင်၏အလိုတော်ကို၎င်းတို့ဖြည့်ဆည်းနိုင်သည်ဟုလည်းထိုနေရာတွင်ဖော်ပြထားသည်ထိုအချိန်တွင်သင်တို့အားလုံးသည်ဖျားသခင်၏လူတို့အတွက်စံနှုန်းစံထားများပေါ်အခြေခံကာဝင်ရောက်ခြင်းလမ်းကြောင်းနှင့်ပတ်သက်၍
မိတ္တဟာယဖွဲ့ရင်းဤကိစ္စအပေါ်မိတ္တဟာယပြုခဲ့ကြသည်ထို့ကြောင့်ထိုအချိန်အတွင်းတန်ရှင်းသောဝိညာဉ်တော်ဆောင်ရွက်သည့်အမှုသည်လူအလုံးကို၎င်းတို့၏အပြတ်သဘောဆောင်သည့်အခြေအနေမှနှုတ်ယူပြီးအပြူသဘောဆောင်သောအခြေအနေတစ်ခုစီသို့လမ်းပြရန်ဖြစ်သည်ထိုစဉ်အချိန်ကတန်ရှင်းသောဝိညာဉ်တော်၏လှုပ်ဆောင်ချက်သည်အရောက်တိုင်းကိုဖျားသခင်၏လူများအဖြစ်ဖျားသခင်၏နှုတ်ကပတ်တော်များအားမွေးလျော်စေနိုင်လေရှိခဲ့ပြီးသင်တို့သည်ခေတ်ကာလများမတိုင်မီကကြိုတင်ခွဲခန့်မှတ်သားခဲ့သည်နှင့်အညီဖျားသခင်၏လူများဖြစ်ကစာတန်ကသင်တို့ကိုယူဆောင်မသွားနိုင်သည်ကိုသင်တို့အသီးသီးအားရှင်းလင်းစွာသိနာလည်ခွင့်ပေးလေရှိခဲ့ပေသည်ထို့ကြောင့်သင်တို့အားလုံးကဖျားသခင်ကျွန်ုပ်သည်ခေတ်ကာလများမတိုင်မီကကိုရောဤကြိုတင်ခွဲခန့်မှတ်သားထားခြင်းခံခဲ့ရသောကြောင့်ကိုရောသည်ဤအဆင့်အတန်းကိုကျွန်ုပ်တို့အပေါ်အနှင်းမိဖြစ်သောကြောင့်ကိုရောဤလူများထဲမှတဦးဖြစ်ဖို့ကျွန်ုပ်လူလားလျက်ရှိပါ၏ဤအခြေအနေမှာကိုရောကိုစိတ်ကျေနပ်စေဖို့ကျွန်ုပ်တို့လူလားလျက်ရှိကြပါ၏ဟုဆုတောင်းခဲ့ကြသည်ထို့သောနီလန်းဖြင့်သင်ဆုတောင်းသည့်အချိန်တိုင်းတွင်တန်ရှင်းသောဝိညာဉ်တော်သည်သင်ကိုတိုးထိပေလိမ့်မည်ဤသည်မှာတန်ရှင်းသောဝိညာဉ်တော်အမှုပြုလေရှိသည့်ပုံဖြစ်သည်ဤအချိန်ကာလအတွင်းတွင်သင်သည်အသက်အတွက်ကြိုးပမ်းပြီးနိုင်ငံတော်၏လေ့ကျင့်မှုထဲသို့ဝင်ရောက်ခြင်းကိုရှာဖွေနိုင်ဖို့အလို့ငါဖျားသခင်ရှေ့မှောက်၌သင်၏စိတ်နှလုံးကိုငြိမ်သက်စေဖို့ဆုတောင်းကာမိမိကိုယ်ကိုလေ့ကျင့်သင်ပေသည်ဤသည်မှာပထမခြေလှမ်းဖြစ်သည်ဤအခိုက်အတန့်တွင်ဖျားသခင်၏အမှုမှာလမ်းကြောင်းမှန်ပေါ်သို့အရောက်တိုင်းအားဝင်ရောက်စေဖို့ပုံမှန်ဝိညာဉ်ရေးရာအသက်တာနှင့်စစ်မှန်သောအတွေ့အကြုံများရှိစေဖို့တန်ရှင်းသောဝိညာဉ်တော်၏တိုးထီခြင်းကိုခံရစေဖို့နှင့်ဤအရာများကိုအခြေခံအုတ်မြစ်တစ်ခုအဖြစ်ထားရှိလျက်ဖျားသခင်၏စေခိုင်းချက်တာဝန်များကိုလက်ခံစေရန်ဖြစ်သည်နိုင်ငံတော်၏လေ့ကျင့်မှုထဲသို့ဝင်ရောက်ခြင်း၏ရည်ရွယ်ချက်မှာသင်တို့၏စကားလုံးတိုင်းလောက်ရတိုင်းလှုပ်ရှားမှုတိုင်းအတွေးနှင့်စိတ်ကူးတိုင်းကိုဖျားသခင်၏နှုတ်ကပတ်တော်များထဲသို့ဝင်ရောက်ခွင့်ပေးရန်တာ၍မကြာခဏဖျားသခင်၏တိုးထီခြင်းခံရစေဖို့နှင့်ထို့သောဖြင့်သူ့ကိုချစ်သည့်နှလုံးသားတစ်ခုဖြစ်ပေါ်စေဖို့ပြီးလျင်အရောက်တိုင်းဖျားသခင်၏စုံလင်စေခြင်းလမ်းကြောင်းပေါ်ရှိဖို့အလို့ငါအရောက်တိုင်းလမ်းကြောင်းမှန်ပေါ်ရှိကြဖို့အလို့ငါဖျားသခင်၏အလိုတော်နှင့်ဆိုင်သောဝန်ထုတ်ကိုသင်အားတာ၍တာဝန်ယူစေဖို့ရည်ရွယ်ပေသည်သင်သည်ဖျားသခင်၏စုံလင်စေခြင်းလမ်းကြောင်းပေါ်ရှိသည်နှင့်တပြိုင်နက်သင်သည်မှန်ကန်သောလမ်းကြောင်းပေါ်တွင်ရှိပေသည်သင်၏အတွေးများနှင့်စိတ်ကူးများအပြင်သင်၏မှားယွင်းသောရည်ရွယ်ချက်များကိုပြင်ဆင်နိုင်ပြီးဇာတိပဂတိအပေါ်သတိရှိခြင်းမှဖျားသခင်၏အလိုတော်အပေါ်သတိရှိခြင်းသို့သင်လှည့်နိုင်သည်နှင့်တပြိုင်နက်ပြီးလျင်မှားယွင်းသောရည်ရွယ်ချက်များထွက်ပေါ်လာသည့်အခါ၎င်းတို့၏အာယုံပျက်စီးမှုကိုခုခံနိုင်ကာယင်အစာဖျားသခင်၏အလိုတော်နှင့်အညီပြုမှုနိုင်သည်နှင့်တပြိုင်နက်ထိုသို့သောပြောင်းလဲမှုတစ်ခုကိုသင်ရရှိနိုင်ပါကသင်သည်အသက်တာအတွေ့အကြုံ၏မှန်ကန်သောလမ်းကြောင်းပေါ်တွင်ရှိပေသည်သင်၏ဆူတောင်းခြင်းအလေးအကျင့်များသည်မှန်ကန်သောလမ်းကြောင်းပေါ်တွင်ရှိသည်နှင့်တပြိုင်နက်သင်၏ဆူတောင်းချက်များတွင်သင်သည်တန်ရှင်းသောဝိညာဉ်တော်၏တိုးထီခြင်းကိုခံရလိမ့်မည်သင်ဆူတောင်းသည့်အချိန်တိုင်းတွင်သင်သည်တန်ရှင်းသောဝိညာဉ်တော်၏တိုးထီခြင်းခံရလိမ့်မည်သင်ဆူတောင်းသည့်အချိန်တိုင်းတွင်ဖျားသခင်ရှေ့မှောက်၌သင်၏နှလုံးသားကိုငြိမ်သက်စေနိုင်လိမ့်မည်ဖျားသခင်၏နှုတ်ကပတ်တော်တစ်ပိုက်ကိုသင်စားတောက်သည့်အချိန်တိုင်းတွင်လောလောဆယ်သူဆောင်ရွက်နေသည့်အမှုကိုသင်သဘောပေါက်နိုင်မည်ညီတို့ဆူတောင်းရမည်ညီတို့ပူးပေါင်းလှုပ်ဆောင်ရမည်ဆိုသည်နှင့်ဝင်ရောက်မှုကိုညီတို့ရရှိမည်ဆိုသည်တို့ကိုသင်သိနားလည်နိုင်ပါကထိုအခါမှသာဖျားသခင်၏နှုတ်ကပတ်တော်များကိုသင်၏စားတောက်ခြင်းသည်အကျိုးဖြစ်ထွန်းလိမ့်မည်ဖြစ်သည်ဖျားသခင်၏နှုတ်ကပတ်တော်များအားဖြင့်သင်သည်ဝင်ရောက်မှုလမ်းကြောင်းကိုရှာတွေ့နိုင်မည်ဖျားသခင်၏အမှု၏လက်ရှိအင်အားများအပြင်တန်ရှင်းသောဝိညာဉ်တော်၏အလုပ်၏ဥဒိယာကိုသိမြင်နိုင်သည့်အခါသင်သည်မှန်ကန်သောလမ်းကြောင်းပေါ်ဝင်ရောက်ပြီးဖြစ်လိမ့်မည်သင်သည်ဖျားသခင်၏နှုတ်ကပတ်တော်များကိုစားတောက်နေစဉ်တွင်အဓိကအချက်များကိုသဘောမပေါက်သေးတဲ့ကဲ့သို့နောက်ပိုင်းတွင်လက်တွေ့လှုပ်ဆောင်ရမည့်လမ်းကြောင်းတစ်ခုကိုရှာမတွေ့နိုင်သေးပါကဤအရာကသင်သည်ဖျားသခင်၏နှုတ်ကပတ်တော်များကိုညီတို့မှန်ကန်စွာစားတောက်ရမည်ကို
မတိသေးတဲ့ကဲ့သို့ထိုသို့လှုပ်ဆောင်ခြင်းအတွက်ဤစနစ်သို့မဟုတ်အခြေခံသဘောတရားကိုတင်ရှာဖွေမတွေ့ရှိသေးသည်ကိုပြသပေသည်သင်သည်ဖျားသခင်လက်ရှိဆောင်ရွက်နေသည့်အမှုကိုသဘောမပေါက်သေးပါကသင်ကိုသူအနှံမိလုပ်ငန်းတာဝန်များကိုသင်လက်ခံနိုင်လိမ့်မည်မဟုတ်ပေဖျားသခင်လက်ရှိလှုပ်ဆောင်သောအမှုသည်လက်ရှိတွင်လူသားများဝင်ရောက်ပြီးတည်နာလေတင်သောအရာအတိအကျဖြစ်သည်ဤအရာများကိုသင်တို့သဘောပေါက်ကြသလောသင်သည်ဖျားသခင်၏နှုတ်ကပတ်တော်များကိုထိရောက်စွာစားတောက်ပါကသင်၏ဝိညာဉ်ရေးရာအသက်တာသည်ပုံမှန်ဖြစ်လာပြီးမြည်သည့်စမ်းသပ်မှုများသင်ရင်ဆိုင်ရနိုင်သည်မြည်သည့်အခြေအနေများသင်ကြုံရနိုင်သည်မြည်သည့်ရုပ်ပိုင်းဆိုင်ရာဖျားနာမှုများသင်ခံရနိုင်သည်ညီအကိုမောင်နှမများထံမှမြည်သည့်ဖယ်ခြင်းသို့မဟုတ်မြည်သည့်မိသားစုအခက်အခဲများသင်ကြုံရနိုင်သည်ကိုဗราဏမထားပဲသင်သည်ဖျားသခင်၏နှုတ်ကပတ်တော်များကိုပုံမှန်စားတောက်နိုင်သည်ပုံမှန်ဆူတောင်းနိုင်ပြီးသင်၏အသင်းတော်အသက်တာကိုပုံမှန်ဆက်လက်ဆောင်ရွက်နိုင်ပေသည်ဤအရာအလုံးကိုသင်ရရှိနိုင်ပါကထိုအရာကသင်သည်မှန်ကန်သောလမ်းကြောင်းပေါ်တွင်ရှိသည်ကိုပြသလိမ့်မည်လူအချို့သည်အလွန်နှုတ်နယ်ကြပြီးဇွဲလုံးလကင်းမဲ့ကြသည်သေးငယ်သည့်အတားအဆီးတစ်ခုကိုကြုံရသည့်အခါ၎င်းတို့အတန်တအီပြုကြပြီးအပြတ်သဘောဆောင်လာကြသည်တမန်တရားကိုရရှိအောင်အားထုတ်ခြင်းသည်ဇွဲလုံးလနှင့်စိတ်ဆုံးဖြတ်ခြင်းတို့လိုအပ်၏သင်သည်ဖျားသခင်၏အလိုကိုဤတစ်ချိန်ဖြည့်ဆည်းရန်ပြက်ကွက်ခဲ့ပါကသင်ကိုယ်သင်ဆက်ဆုပ်နိုင်ရမည်ဖြစ်ပြီးနောက်တစ်ချိန်တွင်အောင်မြင်ရန်တိတ်ဆိတ်စွာစိတ်ထဲကဆုံးဖြတ်ထားရမည်ဤအချိန်တွင်သင်သည်ဖျားသခင်၏ဝင်တို့အပေါ်သတိမရှိပါကအနာဂတ်တွင်အလားတူအတားအဆီးကိုရင်ဆိုင်ရသည့်အခါဇာတိပဂတိကိုစန့်ကျင်တွန်းလှန်ဖို့သင်ခိုင်ခိုင်မာမာဆုံးဖြတ်သင့်ပြီးဖျားသခင်၏အလိုကိုဖြည့်ဆည်းဖို့စိတ်ဆုံးဖြတ်သင့်ပေသည်ဤသည်မှာသင်ချီးကျူးထိုက်သူဖြစ်လာမည်ပုံဖြစ်သည်လူအချို့သည်မိမိတို့၏ကိုယ်ပိုင်အတွေ့များသို့မဟုတ်စိတ်ကူးများမှန်သည်မမှန်သည်ကိုသိပင်မသိကြကြထိုသို့သောလူများသည်မိုက်မဲသောသူများဖြစ်ကြ၏သင်သည်သင်၏စိတ်နှလုံးကိုချိုးနှိမ်ပြီးဇာတိပဂတိကိုတွန်းလှန်ရန်ဆန္ဒရှိပါကသင်၏ရည်ရွယ်ချက်များမှန်သည်မမှန်သည်ကိုဥစွာပထမသင်သိရှိရမည်ထိုအခါမှသာသင်၏စိတ်နှလုံးကိုသင်ချိုးနှိမ်နိုင်ပေသည်သင်၏ရည်ရွယ်ချက်များမှန်သည်မမှန်သည်ကိုသင်မသိပါကသင်သည်သင်၏စိတ်နှလုံးကိုချိုးနှိမ်ကာဇာတိပဂတိကိုတွန်းလှန်နိုင်သလောသင်တွန်းလှန်လျင်ပင်ဇဝေဇဝါဖြစ်လျက်ထိုသို့လှုပ်ဆောင်လိမ့်မည်သင်၏ဆုံးဖြတ်ချက်လွဲမှားသောရည်ရွယ်ချက်များကိုညီသို့တွန်းလှန်ရမည်ကိုသင်သိသင့်၏ဤသည်မှာဇာတိပဂတိကိုတွန်းလှန်ခြင်းဟုဆိုလိုသည့်အရာဖြစ်သည်သင်၏ရည်ရွယ်ချက်များအတွေးများနှင့်စိတ်ကူးများမှားယွင်းသည်ကိုသင်သတိပြုမိသည်နှင့်တပြိုင်နက်လမ်းကြောင်းကိုအလင်းအမြန်ပြောင်းပြန်လှန်ပြီးမှန်ကန်သောလမ်းကြောင်းကိုသင်လျှောက်သင်၏သင်သည်မှန်ကန်သောရည်ရွယ်ချက်များရှိသည်မရှိသည်ကိုသင်အကောင်းဆုံးသိသောကြောင့်ဤပြဿနာကိုဥစွာဖြေရှင်းလော့ပြီးလျင်အဆိုပါကိစ္စနှင့်ဆက်လျင်း၍ဝင်ရောက်မှုကိုရရှိဖို့မိမိကိုယ်ကိုလေ့ကျင့်လော့သင်၏မမှန်ကန်သောရည်ရွယ်ချက်များသည်ပြုပြင်ခံရပြီးယခုတွင်ဖျားသခင်အတွက်ဖြစ်သည်နှင့်တပြိုင်နက်သင်၏စိတ်နှလုံးကိုချိုးနှိမ်ခြင်းရည်မှန်းချက်ကိုသင်ရရှိပြီးဖြစ်ပေလိမ့်မည်ယခုသင်တို့လှုပ်ဆောင်ရန်အရေးကြီးဆုံးအရာမှာဖျားသခင်နှင့်သူ၏အမှုနှင့်ဆိုင်သောအသိပညာကိုရရှိဖို့ဖြစ်သည်တန်ရှင်းသောဝိညာဉ်တော်သည်လူသားမျိုးနွယ်အပေါ်ညီသို့အမှုဆောင်ရွက်သည်ကိုလည်းသင်သိရမည်ဤလုပ်ရများသည်မှန်ကန်သောလမ်းကြောင်းပေါ်ဝင်ရောက်ခြင်းအတွက်မုတ်ချလိုအပ်ပေသည်သင်သည်ဤဗราဏဖြစ်သောအချက်ကိုသဘောပေါက်သည်နှင့်တပြိုင်နက်ထိုသို့လှုပ်ဆောင်ရန်သင်အတွက်သာ၍လွယ်ကူလိမ့်မည်သင်သည်ဖျားသခင်ကိုယုံကြည်ပြီးဖျားသခင်ကိုသိသည်ယင်းကဖျားသခင်၌သင်၏ယုံကြည်ခြင်းစစ်မှန်သည်ကိုပြသ၏သင်သည်အတွေ့အကြုံဆက်လက်ရရှိတော်လဲအဆုံးတွင်ဖျားသခင်ကိုမသိနိုင်သေးပါကသင်သည်ဧကံမုတ်ချဖျားသခင်ကိုခုခံသောလူတဦးဖြစ်ပေသည်ယနေ့ဤလူဇာတိခံဖျားသခင်၌ယုံကြည်ခြင်းမရှိဘဲယေရှုခရစ်တော်ကိုသာယုံကြည်သောသူအလုံးသည်ရှုတ်ချခြင်းခံရကြသည်၎င်းတို့သည်ယနေ့ဤဖျားသခင်ကိုအတိအမှတ်မပြုကြသည့်အတွက်၎င်းတို့အလုံးသည်
နောက်ပေါ်ဖာရီရှဲများဖြစ်ကြသည်၎င်းတို့အားလုံးသည်ဖျားသခင်ကိုစန့်ကျင်ကြ၏၎င်းတို့၏ယေရှုကိုကိုးကွယ်ခြင်းသည်မြည်မျှပင်စက္ကပ်မှုရှိပါစေအားလုံးအချီးနှီးဖြစ်လိမ့်မည်ဖျားသခင်သည်၎င်းတို့ကိုချီးမွမ်းလိမ့်မည်မဟုတ်ပေဖျားသခင်ကိုယုံကြည်သည်ဟုအခိုင်အမာဆိုနေသည့်ဆိုင်းဘုတ်တစ်ခုရှိတော်လဲ၎င်းတို့၏စိတ်နှလုံးများတွင်ဖျားသခင်နှင့်ဆိုင်သောစစ်မှန်သည့်အသိပညာမရှိသူအားလုံးသည်သူတော်ကောင်းရောင်ဆောင်သူများဖြစ်ကြသည်ဖျားသခင်၏စုံလင်စေခြင်းကိုရှာဖွေဖို့ဥစွာပထမသူ၏စုံလင်စေခြင်းသည်ညီသည့်အရာဆိုလိုသည်စုံလင်စေခြင်းခံရဖို့အလို့ငါညီသည့်တတ်မှတ်ချက်များကိုဖြည့်ဆည်းရမည်ဆိုသည်တို့ကိုသိနာလည်ရမည်လူတဦးသည်ထိုသို့သောကိစ္စရပ်များကိုသဘောပေါက်သည်နှင့်တပြိုင်နက်လက်တွေ့လှုပ်ဆောင်ရမည်လမ်းကြောင်းကိုရှာဖွေရမည်စုံလင်စေခြင်းခံရဖို့ရန်အရေးအချင်းတစ်ခုခုပိုင်ဆိုင်ရမည်ဖြစ်သည်လူများစွာတို့သည်ပင်ကိုယ်အားဖြင့်လုံလောက်သည့်မြင်မာမှုရှိသောအရေးအချင်းမရှိကြပေထိုအခြေအနေတွင်သင့်အနေဖြင့်အဖို့အခပေးရမည်ဖြစ်ပြီးပုဂ္ဂလဒိဋ္ဌံကြကြစ조사လှုပ်ဆောင်ရမည်ဖြစ်သည်သင်၏အရေးအချင်းဆိုးရွားလေလေနှလုံးသွင်းအားထုတ်မှုကိုသင်စိုက်ထုတ်ရလေလေဖြစ်သည်ဖျားသခင်၏နှုတ်ကပတ်တော်များနှင့်ဆိုင်သောသင်၏တည်နာလည်မှုကြီးမားလေလေနှင့်၎င်းတို့ကိုသင်လက်တွေ့လှုပ်ဆောင်လေလေစုံလင်ခြင်းလမ်းကြောင်းပေါ်သို့သင်ခြေချနိုင်ရန်လျင်မြန်လေလေဖြစ်သည်ဆူတောင်းခြင်းမှတဆင့်ဆူတောင်းခြင်းနယ်ပယ်တွင်သင်သည်စုံလင်စေခြင်းခံရနိုင်၏ဖျားသခင်၏နှုတ်ကပတ်တော်များကိုစားတောက်ခြင်း၎င်းတို့၏အနှစ်သာရကိုသဘောပေါက်ခြင်းနှင့်၎င်းတို့၏လက်တွေ့အရှိတရားကိုအသက်ရှင်နေထိုင်ခြင်းအပြင်လည်းသင်သည်စုံလင်စေခြင်းခံရနိုင်၏ဖျားသခင်၏နှုတ်ကပတ်တော်များကိုနေ့စဉ်နှင့်အမျှတွေ့ကြုံခြင်းအပြင်သင်သည်မိမိ၌မြည်သည့်အရာချို့တဲ့သည်ကိုသိရှိလာသင်သည်ထို့အပြင်သင်၏သေးစေနိုင်သောအပြစ်အနာအဆာနှင့်သင်၏အားနည်းချက်များကိုသတိပြုမိသင်မည်ဖျားသခင်ထံဆုတောင်းကာအသနာခံသင်ပေသည်ထိုသို့လှုပ်ဆောင်ခြင်းဖြင့်သင်သည်တဖြည်းဖြည်းစုံလင်စေခြင်းခံရလိမ့်မည်စုံလင်စေခြင်းခံရသည့်လမ်းကြောင်းမှာဆုတောင်းခြင်းဖျားသခင်၏နှုတ်ကပတ်တော်များကိုစားတောက်ခြင်းဖျားသခင်၏နှုတ်ကပတ်တော်များ၏အနှစ်သာရကိုသဘောပေါက်ခြင်းဖျားသခင်၏နှုတ်ကပတ်တော်များနှင့်ဆိုင်သည့်အတွေ့အကြုံထဲဝင်ရောက်ခြင်းကိုရရှိခြင်းမိမိ၌မြည်သည့်အရာချို့တဲ့သည်ကိုသိရှိလာခြင်းဖျားသခင်၏အမှုတော်ကိုနာခံခြင်းဖျားသခင်၏ဝန်ထုတ်အပေါ်သတိရှိခြင်းနှင့်ဖျားသခင်အပေါ်သင်၏ချစ်ခြင်းမေတ္တာအားဖြင့်ဇာတိပဂတိကိုစွန့်လွတ်ခြင်းနှင့်သင်အတွေ့အကြုံများကိုကြွယ်ဝစေနိုင်သည့်သင်၏ညီအကိုမောင်နှမများနှင့်မကြာခဏမိတ္တဟာယပြုခြင်းတွင်ပါဝင်ခြင်းတို့ဖြစ်သည်အများနှင့်ဆိုင်သောအသက်တာဖြစ်စေသင်၏ကိုယ်ရေးကိုယ်ရာနှင့်ဆိုင်သည့်အသက်တာဖြစ်စေကြီးမားသောစုဝေးခြင်းများဖြစ်စေသေးငယ်သောစုဝေးခြင်းများဖြစ်စေထိုအရာအလုံးသည်ဖျားသခင်၏ရှေ့မှောက်တွင်သင်၏စိတ်နှလုံးကိုငြိမ်သက်စေနိုင်ပြီးသူ့ထံပြန်လာနိုင်မှုအလို့ငါသင်ကိုအတွေ့အကြုံစည်းပူးခွင့်ပေးပြီးလေ့ကျင့်မှုကိုရရှိခွင့်ပေးသည်ဤအရာအလုံးသည်စုံလင်စေခြင်းဖြစ်စဉ်၏တစိမ့်တစ်ပိုင်းဖြစ်ပေသည်ယခင်ကပြောဆိုထားသည့်အတိုင်းဖျားသခင်၏နှုတ်ကပတ်တော်များကိုတွေ့ကြုံခြင်းဆိုသည်မှာသင်အနေဖြင့်ဖျားသခင်အပေါ်တာ၍ကြီးမားသောယုံကြည်ခြင်းနှင့်ချစ်ခြင်းရရှိဖို့အလို့ငါထိုနှုတ်ကပတ်တော်များကိုအမှန်တကယ်မြည်ဆန်းပြီး၎င်းတို့ကိုအသက်ရှင်နေထိုင်ဖို့မိမိကိုယ်ကိုအခွင့်ပေးခြင်းဖြစ်သည်ဟုဆိုလိုပေသည်ဤပုံစံဖြင့်သင်သည်သင်၏ဖောက်ပြန်ပျက်စီးသောစာတန်ဆန်သည့်စိတ်သဘောထားကိုတဖြည်းဖြည်းခွာချလိမ့်မည်မိမိထံမှမသိလျော်သောကြံရွယ်မှုများကင်းမဲ့စေလိမ့်မည်ဖြစ်ပြီးပုံမှန်လူတဦး၏ပုံသဏ္ဍာန်အတိုင်းအသက်ရှင်နေထိုင်လိမ့်မည်ဖြစ်သည်သင်အတွင်း၌ဖျားသခင်အတွက်ချစ်ခြင်းမေတ္တာကြီးမားလေလေဆိုလိုသည်မှာဖျားသခင်၏စုံလင်စေခြင်းကိုသင်ခံရလေလေစာတန်၏ဖောက်ပြန်ပျက်စီးခြင်း၏လွှမ်းမိုးခံရမှုနည်းလေလေဖြစ်သည်သင်၏လက်တွေ့ကျသောအတွေ့အကြုံများမှတဆင့်စုံလင်စေခြင်းလမ်းကြောင်းပေါ်သို့သင်သည်တဖြည်းဖြည်းခြေချလိမ့်မည်ဖြစ်သည်တို့ဖြစ်၍သင်အနေဖြင့်စုံလင်စေခြင်းခံရရန်ဆန္ဒရှိပါကဖျားသခင်၏အလိုတော်ကိုသတိရှိဖို့နှင့်သူ၏နှုတ်ကပတ်တော်များကိုတွေ့ကြုံဖို့မှာအထူးသဖြင့်အရေးကြီးပေသည်